ကလေးပါ director ကိုအောင်စော်လင်း now တေးဥဆောင်နေနေရတော့ကျွန်တော်နဲ့ဟိုခင်သစင်တို့တေးဥဆောင်ထားပါတယ်ဟိုကျွန်တော်ကျမတို့ဒီအချိအချိကြုံများဖြစ်ကြသည်ဆိုတဲ့ video စကားလေးပါခင်ဗျာအချိ romance drama ကလေးပေါ့နော်အဲ့ဒါမှသူကအရှိမာရော်နယ်လီဖန်စီပါတယ်ပေါ့မင်းသားကအကိုကိုကျော်ကိုမင်းမော်ကောင်းပေါ့နော် director ကိုအောင်စော်လင်း mansandy ရဲ့ဇနျောနဲ့ပေါ့နော်ညီမတို့ရက်ဖြစ်တာပါဟုတ် ကနေ ပတ်သက်ပြီးတော့အပြင်ဆင်ရတော့သမီးရယ်ပထမတော့သူကကမလေးအတိတ်မိခင်အခြေအနေရယ်အတိတ်မိပြီးပါတဲ့အခြေအနေရယ်ဆိုတော့ဟိုနှစ်မျိုးပေါ့နော်ဟိုနှစ်လန်တန်းနဲ့ခြားသွားတယ်ဆိုတော့အဲ့ဒီဟာအတွက်တော့အဝတ်အစားတွေပဲတော့ချိန်ရတာပေါ့တခြားဟာတွေကတော့ director တင်ပေးတဲ့အတိုင်းပဲပေါ့သူတို့လုပ်စီခြင်းတဲ့အတိုင်းပဲအတွက်လုပ်ပေးရတာပေါ့ ကျွန်တော်ဒီကားထဲမှာကတော့ကျွန်တော်ကအဲ့လိုတင်မောသားလူပြိုကြီးပေါ့နော်တကောင်ကျွတ်အဲအဲ့လိုမျိုးနေတဲ့သူတယောက်ရဲ့ character အနေပြီးတော့တေးဥဆောင်ထားပါတယ်ကျွန်တော်ကဟိုတင်မောသားတယောက်ပေါ့နော်အဲ့မှာဒီသူတငယ်ချင်းနဲ့ပတ်သက်ပြီးတော့တန်းသူတငယ်ချင်းနဲ့ပတ်သက်ပြီးတော့တန်းကောင်မလေးပြောက်တွေ့ပြီးတော့စိတ်ဝင်စားတာစိတ်ဝင်စားတာကဟာမှာသူကြောက်ကောင်မလေးမှာအထီးကတန်းတခုရတယ်အဲ့ဟာမှာ